ဖြစ်ကိုယ်ရဲ့ဆိုင်ရဲ့တွင်ဒါနာကုသိုလ်ဒီနာကုသိုလ်ဘာဝနာကုသိုလ်ကောင်းမှုတွေကိုသုံးသပ်ဝင်ကျင်လာကြတဲ့တတ္တဝါတွေကိုအမြတ်တမ်းပြည့်ဝမဲ့အရှိအဲဒီတော့ကုသိုလ်တရားလေးတွေဟာရဇဏတော်ဒီတရားအာထုတ်ရင်ဒီလောက်ဆိုပြည့်စုံသွားပါလားလို့မေးရင်မပြည့်စုံနိုင်ပါဘူးရှေ့ဆက်ပြီးတော့調査အထောက်ရအောင်မယ်ဖယ်ရှင်ဒီအာထုတ်ရမှလေလို့မေးရင်တရားတိတိတန်အောင်နော်ဘယ်လိုကမ္မဋ္ဌာန်းဘာဝနာဒီအာထုတ်တဲ့နေရာမှာမင်းတို့ကရမလေးချမ်းသာပြောဒီခါနဲ့ဘာဝတိခံရမှာလဲအာယုံ6ပါးကိုတိခံရမယ်တဲ့ဘာဝတိခံရမယ်အာယုံ6ပါးကိုတိခံရမယ်ဘယ်ရှင်မှာတိခံရမှာလဲလို့မေးရင်ပေါ်တဲ့အရှင်မှာတိခံရမယ်ဘယ်ရှင်မှာလို့ပေါ်တဲ့အရှင်မှာဘယ်တော့ကြာရတိခံရမှာလဲမေးရင်တရားကိတိတိုင်အောင်တိခံရမယ်မေယံဘုံညာပေါ်တိတိုင်အောင်ပါလို့ရမယ်တိခံသုံးချက်နော်နံပါတ်1အာဟုတိခံရမှာလဲမေးရင်အာယုံ6ပါးကိုတိခံရမယ်ဒုတိယဘယ်တော့ကြာကြာတိခံရမှာလဲဘယ်ရှိမှတိခံရမှာလဲလို့မေးရင်ပေါ်တဲ့အရှိမှတိခံရမယ်ဘယ်တော့ကြာကြာတိခံရမှာလဲမေးရင်တရားသိတဲ့အဖြစ်ပညာပညာကိန်းဒီကာရတရားတိခံရမယ်ဒါအရှင်သာရိပုတ္တရာမိတော်မူတဲ့စကားလုံးလေးဘယ်တော့ရှင်သာရိပုတ္တရာလက်ရာယံဖြစ်တော်မူတဲ့ရှင်သာရိပုတ္တရာသူရဲ့တဏှိသောကျင်ကာလမှာနိရောဓဖလသမန်ဘဝင်စားပြီးတော့ထလာတဲ့အချိန်မှာကိုယ့်ရဲ့တည်တန်းကိုပြန်ပြီးဆက်ချလိုက်တယ်။ငါဘယ်တော့ကြာကြာနေရအောင်မလဲလို့လမ်းကြည့်လိုက်တဲ့အချိန်မှာခွန်နဲ့ရက်ပဲတည်တန်းရှိတော့မယ်လို့လမ်းမြင်နော်အဲ့ဒီခွန်ရတာသာလေးနေရတော့မှာပဲမြင်တဲ့ခါမှာဩဒီနေ့ကစပြီခွန်ရပဲရှိတော့တယ်ပြီးတော့နှုတ်ကိုနှုတ်ချတန်ကျွေးတော်မူခဲ့တဲ့မေတော်ကြီးရတဲ့မိစ္ဆာလေးကြီးမိခင်ကြီးအမိစ္ဆာလေးကြံသေးတယ်ဘယ်သားသမီးဒီမှာတရားဟောလို့ရမှာမဟုတ်ဘူးငါဟောမှရပြီးဒီဘက်ကဘယ်နေရာမှာသွားဆံရမလဲဆိုဩကိုမွေးဖွားခဲ့တဲ့တခါနဲ့မှာတော့ပြင်းနေမှာဆန်းရမှာပဲလို့နာနာကအကြံကိုသွားတတိယအဲတော့ဘုရားကိုသွားလျှောက်တယ်မြတ်စွာဘုရားတတိတော်ဟာပြင်းနေမှာဆန်ဖို့နောက်ထပ်ခွန်ရဲပဲလို့ပါတော့တယ်ဘုရားကတီးတယ်ဘုရားပြင်းနေမှာမဆန်နဲ့အုံလို့လည်းမတောင်းဆန်လီလို့လည်းမပြောဘူးဘယ်မှာပြိဋိဘဆံပါလဲတပိတော့မွေးပွားတဲ့နန္ဒကရာအမေရဲ့အိမ်မှာပါဗျာသာရိပုတ္တရာတဲ့တင်းသည်ငါဘုရားလေရာရာလျံလည်းဖြစ်ဘဝပေါင်းဂရီပေါင်းသိမ့်ပေါင်းမြောက်များစွာဖြစ်ကျင်လာခဲ့တဲ့ပါရမီစွမ်းအားတွေသိမ့်မှပြည့်စုံလုံလောက်ခဲ့ပြီဒီကုသိုလ်စွမ်းအားတို့ကိုဘဝရှင်ပုဂ္ဂိုလ်တွေကရှင်သာရိပုတ္တရာသည်ပညာအရာလောက်ပဲသိပြတကောဒီပါလေမရှိသေးဘူးလို့တချို့တချို့လူတွေနဲ့ဒီဂျမာတွေကတန်ဖျားရှိကြတယ်။သာရိပုတ္တရာဒီပြိဿတွေယုံမှန်တန်ဖျားကင်းဖို့အတွက်တကောဗျာလေးဟာပြတော်မူပါလို့ဆက်စွာဘုရားခွင့်ပြုရှင်သာရိပုတ္တရာသည်ကောင်းဝင်ရန်တို့ဇန်တကုနဲ့ကြွားပြီးတော့နေနဲ့လကိုလှမ်းပြီးတော့ယူလိုက်တယ်။နေလုံးကြီးနဲ့လလုံးကြီးကိုနှလုံးစလုံးကူယူဆောင်ပြီးတော့နေလုံးကြီးကိုပတ်သက်ပြီးကစားတယ်။လလုံးကြီးကိုကစားပြတယ်။နေမင်းနာမည်တဲ့ကြီးမားတဲ့ခန္ဓာကြီးဖန်ဆင်းပြီးတော့မြတ်စွာဘုရားတပည့်တော်သာရိပုတ္တရာပါဗျာ။ဘုရားကိုတော့ပါဤညမကြရင်အလိုကြီးမလားဆိုတော့ကရဝိနှမင်းကြီးကဲတော့ဖန်ဆင်းကြပြီ။တပံလောကတစ်ခုလုံးကိုလွယ်လေးတွေကိုပြန်တန်းပြီးတကူတွေနဲ့မြောင်များစွာဖန်ဆင်းပြ။အမျိုးစုံ
ေဆုံးတော့မိဆုံးတော့အမင်းမျိုးပုံစံမျိုးစုံတော့ကြဆင်ဤပုံစံဖြန့်ရှင်းနေပါမည်ပြီးတော့ဘုရားကကြောနေပြန်မြတ်စွာဘုရားတပည့်တော်ကာလိပုတ္တရာပါဗျာအဲဒါတော့တကူတွေမြောင်များစွာပြရလူဒီရောနတ်ဒီရောဗြမာဒီအာရှိပြီးပြီးတော့ဩအဩပဲကောင်းပါပြီစွာရှင်သာရိပုတ္တရာဤကဲ့သို့တကူရှိပြီမဲ့လို့မထင်ခဲ့ဘူးဒီမန္တာတဂရမလေးအံအောင်လို့မဆုံးတော့အောင်များများချက်ပြီးတော့မှမြတ်စွာဘုရားခွင့်ပြုတော်မူပါဘုရားရှင်ကိုခွန်နှစ်ပတ်ပတ်တဲ့နေရာရဲ့ခွန်နှစ်ပတ်ပန်းပြီးတော့လက်ဦးရှိကကတော်တယ်ရှိတော့ဒီကိုဘုရားရှင်ဗမိုးတော်ကိုဂိုင်းပြီးတော့မြတ်စွာဘုရားမြတ်စွာဘုရားဘုရားတပည့်တော်ဒီဘုရားရှင်လေးတည်နေကမ္ဘာသတိပါဠိဖြစ်ခဲ့ဘုရားရှင်ပါရမီဖြည့်တည်အားလျော်တာပြီတော်သည်မြတ်စွာဘုရားရှင်နဲ့လိုက်လျောပြီးတော့ပါရမီဖြည့်ခဲ့ပါလေဗျာပါရမီဖြည့်တဲ့အခါမှာမြတ်စွာဘုရားရှင်ပေါ်မှာတပည့်တော်သည်ကာယကံအာဖြင့်သော၎င်းဝစီကံအာဖြင့်သော၎င်းမနောကံအာဖြင့်သော၎င်းပြမမီတခုကိုရှိခဲ့ညာတပည့်တော်ကိုနောက်ဆုံးအနိယပြခွင့်ပြုတော်မူပါလို့မြတ်စွာဘုရားကိုရှင်သာရိပုတ္တရာချောက်ထားအကျဉ်းကြီးဥချပြီးတော့အနာဂတ်နဲ့ယဟန္တာမှာတပါးဘုရုရှင်ယန္တော်ဒီသောတာပန်သရဂန္ဓိဟာကျူဆောင်းအောင်ပြီးတော့ငိုချက်ဩတို့ရဲ့နော်တော်ကြီးလောကကြီးနောက်ပိုင်းတော့မှာပါလားလို့စိတ်မကောင်းဖြစ်ချက်ငိုချက်ယူချက်နာနိဘုဒ္ဓရာကနာနိဘုဒ္ဓရာနဲ့ပြင်းရဲ့တပည့်တော်ဝန်ကားဒီတရားအမှတ်ကလေးပေးခဲ့ပါမာပမာတ္ထတရားကိုရှင်သာရိပုတ္တရာဟောမင်းပြီးငါဒီဟောခဲ့ဘုရားရှင်ဟောခဲ့တရားကြီးမမေ့ကြပါနဲ့အဲ့ဒါနဲ့ဘုရားဥစ္စာပြီးရှင်မပရိက္ခရာယူဆောင်ပြီးရှင်သာရိပုတ္တရာကြွကျင်ဟံပရိသတ်တွေကိုမြတ်စွာဘုရားကယန်းတို့ခြေတန်းယန်းတို့ကျင်သာရိပုတ္တရာနောက်ပါလဲလို့ယန်းမှန်လည်းများလိုက်နေတယ်ဒီပြောလိုက်တော့အာယန်းလားယန်းဣန္ဒြေဘုရားနောက်က900တန်းစီပြီလဲသွားချနောက်ဆုံးသွင်းပြောရပါကုန်တော့နာလကရောင်းဤပါရောက်ပါပြီအမေလွတ်တဲ့ပုဂ္ဂိုလ်ကလည်းပဲအသိပဲကကြီးလာတော့သံသာကြီးဥပရိသကြီးကတခါမှရမ်းဖြစ်မှတခါမှပြန်မလာဒီတကာတော့တန်တာကိုစိတ်တက်ကြလို့ပြန်လာပြီချင်းနေစိတ်ထဲမှာလူများထွက်ဖို့လာသလားသံတရားတွေနဲ့တော့ကြတော့ပြိတ္တတွေမြုံမဲတော့ရှိတော့ဘာမှမပြောရတော့ဘူးသူရင်းလေးဖြတ်ပြောလိုက်ကျုပ်ဆိုတိုက်ခန်းထဲမှာသတင်းသုံးနေတိုင်းပြီးတော့ညာဦးရန်ကပဲမေးမေးအမေတဲ့ပုဂ္ဂိုလ်ကအာမနဲ့မွေးနဲ့အာယုနဲ့နင်းနဲ့ကာမဆွတ်ကပ်ဖို့အတွက်စီမံပြီးတော့စစ်ချက်ပြုတ်ချက်အဲ့ဒီရှိမှရှင်သာရိပုတ္တရာခွန်နှင်းတော့သွားပြီနော်ဆိုရင်တော့ခွန်နှင်းရင်မြောက်ညာဖြစ်တော့မင်းယောယံမှာရှင်သာရိပုတ္တရာခဏသတိသုံးမိနေတော့မျောလေးပဲဝမ်းတော်ရင်းနားတော့သွေးအံယောဂဖြစ်လာအဲဒါသွေးအံယောဂဖြစ်တော့ဟာခဏခဏတလုံးပြီးတလုံးထွက်ကန်နေနဲ့စိတ်မကောင်းအမေကနှမ်းပြီးချစ်စိတ်မကောင်းဖြစ်နေဒါကမြမကြီးလာလိုက်နတ်မင်းကြီးလေးယောက်လာလိုက်တရားမင်းလာလိုက်ဟိုနတ်ဒီလာလိုက်အယောင်ဝတော့ဝါတော့အဲ့တခုလုံးမှာအယောင်ဝါလေးလင်းထင်နေတာမေတော်တို့တပုတ်ပေါ့အောင်သိဟာငါသာဘုန်းကြီးသာငါသာဒီလောက်ဘုန်းကြီးမှမသိပဲကိုအဲ့နောက်ဆုံးတော့အားလုံးပြန်သွားတဲ့အခါခန်းထဲဝင်လာအသာခဏတည်းကသွားတဲ့ပုဂ္ဂိုလ်ကြီးဘယ်လိုပုဂ္ဂိုလ်ကြီးအိုးပထမလာတဲ့ပုဂ္ဂိုလ်အဲ့ဒါနမီးလေးယောက်လေနမီးလေးယောက်ကသားတော်တဲ့သားတော်ကနမီးလေးယောက်တဲ့တကူးကြီးသလားမဆောင်ပြားချင်းမွေးဖွားတဲ့ခါကာလမှာအရလေးမိန်းတာကစောင့်ချောက်ပေးရတော့အစောင့်ချောက်လောက်ပါမိခင်ကြီးဘုရားရှင်ကိုပဲဥတီမီဟောပေးသူ့အကြောင်းကိုမပြောဘူးမြတ်စွာဘုရားရဲ့အအောင်ပဲညာတော်တွေကိုထုတ်ဟောနောက်ထပ်အလွန်ကြီးမားတဲ့တကူအရာကြီးတကူကြီးအလွန်ကြီးမားတဲ့ပုဂ္ဂိုလ်ဘယ်လိုပုဇာမင်းမေတော်ကြီးရဲ့အာငါတကတရားမင်းတဲ့ဘုံကြီးပါလားတရားမင်းဟာဒီသူမြတ်စွာဘုရားပွင့်တော်မူတဲ့ခါမှာဘုရားအလောင်းတော်
ခြေပုံးတော့အောက်မှာကြာဝင်လိုက်လိုက်ပြီးခံပေးရတာမေတော်ကြီးရဲ့ចောင်းသားလေးတောင်းရရှိတာအိုးလူကိုအာသူကိုကမြမကြီးမာမြမကြီးလာကြတယ်ဒါမြမကြီးကတကုတ်ဘိုးကြီးတော်ရတာဟာသာတော်အဲ့သူတို့အဲ့ဒါမေတော်ကြီးတို့ကိုယ်ကွယ်ထာဝရဘုရားဆိုတဲ့မြမဟာတို့ထာဝရဘုရားတိတော်မှာပဲတကုတ်ကြီးပါလားငါသားကဟုတ်အဲ့ဒီမြမကြီးဟာတို့မြတ်စွာဘုရားအလုံးတော်မွေးဖွားလာတဲ့ကမေတော်ကြီးအနာမလာပြီးတော့ကပ္ပိယကာရကတယောက်လိုထီးမို့ပြီးလိုက်ရတာလိုက်ရတာပါဘုရားတော်မဖြစ်သေးဘူးထီးမို့ပြီးတော့ပေးရတဲ့ပုဂ္ဂိုလ်ပါဆိုတော့ဩဒီလိုလားဘုရားကြောင့်ဒီဟောမြတ်စွာဘုရားအစောဟောတရားဒီဟောရင်ဟောရင်နဲ့သာရိပုတ္တိမကြီးဟာသောတာပန်ဒိဋ္ဌိဝိသေကသောတာပန်တိယောသောတာပန်နဲ့တိယောစိတ်ချမ်းပါလေသဘောမှာဩငါကတရားဒီတရားဟောတယ်မှာမသိကြီးလိုက်တာချစ်ချင်းမေတော်ကြီးဒုစရာရဲ့သွားလို့အင်းနဲ့ရှင်းလာဟာမနေ့ပြန်ကြသင်္ကားဒီလူမဆွမ်းဒီကတ်မယ်ပေါ့အာရပါရငါသားကိုအဲဒီတော့အင်းတို့ဒီကာရမဘောသူရာကောင်တို့ဖြစ်ပေါ်လာတဲ့အချိန်ကအာယုံလင်းကံကြီးဖြစ်လာတဲ့အချိန်မှာရှင်သာရိပုတ္တရာကဒီတော့စုံနာကိုနှက်ခေါ်တယ်စုံနာနာလေအချိန်ပဲလောက်ရှိသွားပြီလေဘုရားကြီးအာယုံတက်ဖို့အချိန်အနည်းငယ်လာလို့ပါတော့တယ်ဩဒီလိုလားဒါဆိုရင်ယံပရိသတ်ဒီအာလောစုစီတိုင်းရင်သားဒီကိုအကုန်လုံးလာခိုင်းလိုက်ကဲတကားလေးဖွင့်တကားဝါနာကိုထိုးပြီးတော့ယူသွားကရင်ကြောင့်တော့ထိုးပြီးတော့ရှင်သာရိပုတ္တရာဟာသွင်းရထားတဲ့ပုံလာကြီးမျက်နှာလေးဖြူခါးခါးဖြစ်နေတာခန္ဓာကိုယ်ဝေဒနာလေးအလုံးခံစားနေရတဲ့အခြေအဲဒီဝေဒနာဒဏ်ရတာတိတို့ဖြောက်ပြီးတော့တဲ့ဘက်ငားရတို့ဘက်ကိုလင်းပြီးလက်ဦးရှိကအလုံးတပိတော်နောက်ကိုပါလာကြကုန်သောရဟန်းတော်များတို့ရှင်ဘုရားတို့အရှင်တို့တပိတော်ခွန့်လွှတ်ကြပါတပိတော်သည်ရှင်ဘုရားတို့ဘောနဲ့အနမတက်ကတန္တလာဇန်တေကဤရှင်တိုင်အောင်ရှင်ဘုရားတို့ဘောမှာတပိတော်သည်ကာယကံဝစီကံမနောကံတခုခုပြမမိတဲ့ညာတတိတော်ခွန်လပ်ပါဗျာဤတော့ကိုယ်ကွင်းကြီးလीနောက်ဆုံးကိုယ်ကွင်းကြီးဖြစ်ပါပြီနောက်တဲ့တော့ဘယ်တော့ဘယ်တော့ခါမှပြန်လဲဆုံစည်းစရာမရှိတော့ကိုယ်ကွင်းကြီးပါဗျာတတိတော်ခွန်လပ်တော်မူကြပါတတိတော်ဟောဒီခန္ဓာအစိုးကြီးကိုစွန့်ပြစ်တော့မယ်စီးရဲခြင်းမြောင်များစွာတို့ဖြင့်ရင်ဆိုင်ပြီးနေရတဲ့ဟောဒီခန္ဓာဝန်တို့ကြီးကိုချတော့မယ်ငါချင်းတို့တပည့်တော်ခွင့်လွှတ်ကြပါလို့ရှင်သာရိပုတ္တရာသူတပည့်တွေကိုတောင်းပါနဲ့နော်ပါလို့တယ်တောင်းပါမယ်တောင်းပါနဲ့အဖြစ်လို့တော့ကံတရားဆိုတာတခါတည်းဟန်ကာယကံဝစီကံမနောကံတွေဖြစ်တတ်တာကိုအဲ့ဒါလေးတွေကိုမဖြစ်ဘူးရှင်မြတ်သာရိပုတ္တရာကမရှိဘူးဒါပေမဲ့ဒီဘဝမှာမရှိရင်ညာတော့လေအတိတ်ဘဝပေါ့မြောင်များစွာရှိခဲ့ပြီမယ်အရိယာယဟန္တာရှင်မြတ်များရဲ့ထုံတန်းစင်လာအရာတပည့်တွေကိုလက်ဝရှိပြီးတော့တောင်းပါတော်ရောင်မြောင်များစွာတဲ့ကအနာဂံနဲ့ယန္တာမတပါသောတာပန်ပုထုဇဉ်ပုဂ္ဂိုလ်ပုထုဇဉ်ပုဂ္ဂိုလ်ရေသောတာပန်ဟုတေသရာဂံပုဂ္ဂိုလ်ရိယရှင်သာရိပုတ္တရာထံတော်ဘာကမကြားထိုက်သောအတ္တကိုကြားရှိရလေခြင်းကြောင့်သောကကြီးဖြစ်လက်ကြတာတချို့ချို့ငိုကြသင်္ကန်းလေးတို့ငိုကြအော်နုံတော်ကြီးဘယ်တော့ခါမှမမိတ်ဘူးတဲ့နေဘောတော်ကြီးကိုရှင်နေပါပေါ့လားဘယ်တော့ခါမှမပြောဘူးတဲ့ဒီကလုံးပြောပြီးတို့နောက်ခိုင်းတော့မင်းဩဝါဒအပိကောင်းတော်မူတဲ့ရှင်သာရိပုတ္တရာမင်းအာယုံလေးလိုအလင်းရောက်ပဲညံ့နေတာတနည်းတနည်းသာသိမှတရားဤဒုက္ခမှာအမြင့်မတ်ပြဆုံးမတော်မူခဲ့တဲ့ရှင်သာရိပုတ္တရာနဲ့ကိုယ်ကွင်းရတော့မှာပဲလို့ပုထုဇဉ်ပုဂ္ဂိုလ်တော်တမန်တော်ကပုဂ္ဂိုလ်ရီယာတိမံများစွာကျူဆောင်အောင်ပြီးငိုကြအဲ့ဒီတော့ရှင်သာရိပုတ္တရာကငါရှင်လို့ဒီကြီးမှာငိုရမယ်ရှင်မဟုတ်တော့ဘူးဝမ်းသာရမယ်အရှင်ရောက်သွားပြီအပြင်တို့မာသောသိဒ္ဓမာပရိဒေဝမာသောသိဒ္ဓမံကိုတွေးကြပါလေမာပရိဒေဝမဆိုးရင်ကြပါလေကိုနေတပိတော်သည်ရှင်ဗျာတို့ကိုတရားပေါ်မြင်ပါမြတ်တော်ဟောခဲ့ပြီးပြောခဲ့ပြီးဩဝါဒတွေပေးခဲ့ပြီး
ငါသာဗျာသုံးပါသောတရားတော်မြတ်ကိုတပည့်တော်ကျင်းမာမြတ်တော်ဟောခဲ့လို့အရှင်ဘုရားတို့တရားထဲမှာတရားသိသိရှိခဲ့ပြီးပါပြီ။ဤအတိတင်တရားလေးတွေကိုအမြင်နဲ့ပဲလက်စုံလက်ကမ်းထားပြီးတရားကကျင့်ပွားကြပါ။အားထုတ်ကြရင်ကြပါ။တပည့်တော်များရှိကသွားရင်ရှင်ဘုရားတို့နောက်ကလိုက်လာကြပါ။နိုင်ငံအောင်ကြိုးစားကြသံမာလို့ရှင်သာတိပုဒ္ဒါတိမပမာတ္တစလုံးမကြည်မာမြတ်ကပြောဆိုပြီးတော့မှခဲကြီးတော်ဆုံးနာခန္ဓာကိုယ်ကြီးအလွန်နိစ္စသွားပြီအဲ့ရပါတယ်မှာလဲလျောင်းပေးပါတတိပိအဲ့ရပါလဲလျောင်းလိုက်ရောရှင်ချင်းမရှင်သာရိပုတ္တရာတိဘုရားနာမဝင်စားပထမဇံကဝင်လာပထမဇံဒုတိယဇံတတိယဇံသုတ္တဇံရှင်သမဇံအာကာသနိစ္စယတနာဇံဝိညာဏိစ္စယတနာဇံနိဝသနာနိယယတနာဇံအာကင်းဉာဏ်ရဏဆံပမ္မာပတ္တိအချင်းကြီးပမ္မာတ္တလေးလာတိမယိမယိမဝင်စားရင်ဝင်စားရင်နဲ့အဘရနောက်ဆုံးပရတမဝင်စားလိုက်ဝင်စားပြန်ချောလာပြန်ပြီပြန်ချောလာပြန်ချောလာပြန်ချောလာနောက်ပရမဇံရောက်ပထမဇံကပြန်ပြီးတော့တက်ပြန်ပြီးဒုတိယဇံတရားတဲ့သုဒ္ဓဇံသုဒ္ဓဇံလေးရောက်ရောရှင်သာရိပုတ္တရာဤအာယုံဇောစိတ်ကိုအရှင်အနုရုဒ္ဓမထေရမြတ်ကလည်းရှင်သာရိပုတ္တရာနဲ့လက်ပြီးဝင်စားရဇံရှင်သာရိပုတ္တရာဝင်စားတဲ့ဇံကိုအချင်းမအနုရဒမထေရမြတ်ဝင်စားနေတယ်ညီသက်တော့အိန္ဒိယပြင်အရှင်သာရိပုတ္တရာသုံးသပ်နေပြီသုံးသပ်နေတဲ့အခါမှာအရှင်အနုရဒမထေရမြတ်ကြီးကလည်းပဲဆက်ပြန်ဆက်လိုက်အားထုတ်ရဟန်းတော်ကြီးကလည်းပဲအရှင်အနုရဒကိုလမ်းကြည့်ဒီငါတို့နောင်တော်ကြီးများပိဋိပါဆန်တော့မလားဆန်ပြီလားပိဋိပါနဲ့ဆန်တော့ရောဇံဃာနီးဆဲဆဲမှာအနုရဒနောင်တော်ကြီးပြင်းဒီပါဆောင်ဟိုမဆန်သေးဘူးငါရှင်တို့ပြန်မပြန်သုံးသားကြီးနဲ့သုဒ္ဓဇံကမကြက်တော့ပါပဲအောက်လည်းမဆင်းချက်တဲ့နဲ့မရောက်ဖဲနဲ့ပြက်ဆိုရင်သုဒ္ဓဇံနဲ့အချိန်မှရှင်းချင်းပဲအာယုတင်ခါလာလှုပ်ပြီးတော့ပြင်းဒီပါဆန်တော်မူပါလေပြင်းဒီပါဆန်တော့မှအရှင်သုဒ္ဓဝမ်းပဲရမ်းတော့လေငါရှင်နန္ဒရုဒ္ဓနောင်တော်ကြီးပြင်းဒီပါဆန်ပြီလားအေးပြင်းဒီပါဆန်ပြီပိဋိပါဒ်ရဲ့စံရောမဟာပရိနိသေဟာတုံ့ပြီးသွားကြပါလေတုံ့လို့ပြီးတော့တလောကကြီးတုံ့ပြီးပြီးအမေလုတဲ့ပုဂ္ဂိုလ်အောက်မှာသမင်းရှိနေအမိခင်ကြီးကအတင်းကိုပြစ်ပြစ်တက်တက်လာအိမ်မတက်ကိုအတင်းတက်လာဟာဟန်ရန်တော်ဒီရှင်များတို့ခဏခဏကြာသမားတပြို့အသားကြီးဘာဖြစ်နေပါလိမ့်ဘယ်လိုဖြစ်သွားဖြစ်သွားပါလိမ့်အနာလည်းရောက်ရောက်ရှိစံကောင်းစံနဖူးလေးစံအဲ့ဒီတော့မှအေကံကြီးရသုတပရိနိဗ္ဗာန်ဆံမှာတည်တယ်။ဩပရိနိဗ္ဗာန်ဆံဖို့အတွက်ငါချီတာတာကိုငိုရတာမေတော်ကြီးခင်ဗျာ။အလွန်ကြီးမားတော့အဲလိုကြီးပြောကြပါဦးရှင်သာရိပုတ္တရာပရိနိဗ္ဗာန်ဆံပြီးတော့မကြခင်မှာအလောင်းတော်ကမိတိကျိုးလို့ဓာတ်တော်တွေကိုလူဆောင်ပြီးတော့မြတ်စွာဘုရားရှိတော်မူသောစေတဝန်အကြောင်းလေးကိုအရှင်ဆုံးနာမတိကောင်းဆောင်လို့ပြင်တော်မူခြင်းပူခဲ့ကြတယ်။ဘုရားဗျာရှင်ရဲ့အနာရောက်တဲ့အခါမှာသုံးနာမရှိမြတ်ကတပိတ်တော်မှာတက်တော်တွေကိုမြတ်စွာဘုရားနောင်တော်ကြီးသာရိပုတ္တရာဤဓာတ်တော်ပါမြတ်စွာဘုရားလို့ခြောက်ထားတော့ရှင်သာရိပုတ္တရာအကြောင်းကိုအရင်ခံပြီးတော့မြတ်စွာဘုရားရှင်ဒီရှင်သာရန်တို့ကြည့်ကြကြတော့ကုန်ခဲ့တဲ့တပတ်လောက်ကဇန်တေကိုပြတော်မူခဲ့တော့ငါရဲ့သားတော်သာရိပုတ္တရာဒီဒီနေ့အရှိဗိမာနေမင်းကြီးအနောက်ဘက်ကိုဝင်သွားသလိုဘယ်သောအခါမှပြန်မလာတော့ပြိဋိဘံဆံခဲ့ပြီ။တန္တရာလမ်းခေပြီးဆုံးခဲ့ပြီ။မင်းတို့ပင်ရှင်သားတို့ရှင်သမီးတို့ကြည့်ကြနော်။အဲ့ဒီရှိမှအရှင်အာနန္ဒာသောတာပန်ဘုရားဖြစ်တဲ့အရှင်အာနန္ဒာဒီယူကျုံးမရအပူတို့ကြွပြီးအာယပယံကိုတော့တာမယ်။ဘုရားတာထိမရသိမရကိုတော်ရီကြတော့မှဘုရားကနှံ့ကောင်းအာနန္ဒာလာခဲ့စမ်းပါဘာဖြစ်တာလဲအာနန္ဒာရဲ့လက်ဆောင်ဘုရားတာနာတော်အတွက်အလွန်ကြီးသူများပြားနာသွားသောနောင်တော်ဤသာရိပုတ္တရာပြိဋိဘာဆံမိလေဘုရားဘယ်တော့ကမှတပည့်တော်လည်းပြန်တွေ့เสียအကြောင်းမရှိတဲ့ဘဝဖြစ်သွားပြီအဲ့ဒါကြောင့်တပည့်တော်စိတ်ထဲမှာဒုက္ခတွေဖြစ်တယ်ဘုရားအာနန္ဒာသင်္ကိုချင်းဒီသင်ရသီလသမာဓိကိုတဲ့ရဒီနာတွေကိုတာရိပုတ္တရာယူသွားတာမယူပါဗျာသင်ကျင့်ထားတဲ့သမာဓိတွေကိုတာရိပုတ္တရာယူသွားတာမယူပါဘုရားဉာဏ်ဒီကိုတော့မယူပါမဆောဘုရားတာရိဒိဋ္ဌအာနန္ဒာ
တင်ရတိရသမားဒီပညာတွေကိုမယူမသွားပါပဲနဲ့ဘာလို့ဒီတော့ကဖြစ်ရတော့ဆရာဗျာသာသနာတော်မြတ်မှာကြီးစုအများဆုံးပုဂ္ဂိုလ်မို့လို့တပည့်တော်စိတ်ထဲမှာတော့ကဖြစ်မဆိုဖြစ်ရပါလေဒီကဲတော့ပုဂ္ဂိုလ်ဒီလောကမှာပြန်ပေါ်ဖို့မရှိတော့ပါဗျာရှင်သာရိပုတ္တရာကဲ့သို့သောပုဂ္ဂိုလ်ဘယ်တော့ဒီရှင်သာရိပုတ္တရာသိခံရင်ကောင်းတယ်လဲဆိုရင်ရှင်သာမခရဏိနတာမဏိငယ်လေးကသင်္ဃဝဋ္ဌာလေးကိုအရှင်မပြေလို့ချင်းချင်းပြောချင်းပောင်းတာဝတ်ပြီးတော့တဲ့ဟုတ်ရှိကရှင်မယားတပည့်တော်ဆုံးမပါနောက်တော့ဆုံးမပေးပါဗျာတာမဏိငယ်လေးထံမှဆုံးမခံတယ်ပြီးတော့ဘုရားရှိခိုးမျက်နှာမြင်းကြီးကိုလက်ခတ်ပုတ်ပြီးတော့မျက်စောဗျာတပည့်တော်ကိုလေမဟာပတိမြည်ကြီးကဲ့သို့တပည့်တော်သီခံနိုင်ပါလေခင်ဗျာတပည့်တော်ဆုံးမနိုင်တဲ့ပုဂ္ဂိုလ်ဒီမဟာပတိမြည်ကြီးမှာရှိတဲ့မုတ်ကဲ့သို့ဆုံးမနိုင်တဲ့ပုဂ္ဂိုလ်ပေါ်နိုင်ပါစေလို့တပည့်တော်ဆုတောင်းပါလေကြည်စမ်းသီခံခြင်းနေရာမှာရှင်သာရိဘုဒ္ဓရာဇီဘလောက်သီခံလဲမဟာပတိမြည်ကြီးကဲ့သို့သီခံလဲမဟာပတိမြည်ကြီးကိုတူးစီလို့တူးဆောက်ရင်တော့ဆောက်ဒုက္ခပြန်ပြီးတော့ဆေးဒုက္ခလားဒုက္ခပြန်ပြီးသလားမပြီးသလိုပဲတဲ့ရှင်သာရိပုတ္တရာကိုဘယ်လိုပဲဆင်းဆင်းဘယ်လိုပဲပြုလို့ပြုလို့ဘယ်တော့မှပြန်မပြောဘူးပြန်မဆူဘူးဘာဆွမ်းအားရှိတယ်ဒီခံရင်ဆွမ်းအားရှိတယ်ဒါကြောင့်မလို့ဘိုင်းတို့ဒီကရမတိမြတ်စွာဘုရားရှင်ကရှင်သာရိပုတ္တရာကိုအကြောင်းရင်ခံပြီးတော့ဒီခံတဲ့နေရာမှာငါရဲ့သားတော်ကြီးဒီအာပရိမေကြီးကဒီခံတဲ့အကြောင်းတင့်ချစ်သားချစ်သမီးတို့ဒီလည်းပဲဤကဲ့သို့အရဟတမညဘုံညာကိုမျက်မှောက်ပြုသည့်ကာလတိုင်အောင်၌ရသာတော်ကြီးသည်အာ၌ရသာတော်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာပရိနိဗ္ဗာန်စံမိပြီးမြတ်မကြခင်မှာနောက်တစ်ပတ်ဆိုရင်တော့ရှင်မောကလပရိနိဗ္ဗာန်စံမယ်တဇုံဘုံလာပြီနီဟာရှင်သာရိပုတ္တရာပရိနိဗ္ဗာန်စံရင်တဘောင်တဇုံဘုံလာကွယ်နေသည်ရှင်မောကလပရိနိဗ္ဗာန်စံပါလေဘုံမနေ့ပိုင်းပြောကနေ့လည်းပြောခဲ့ပြီနော်ရှင်သာရိပုတ္တရာရှင်မောကလနှစ်ပါးပရိနိဗ္ဗာန်စံသွားရင်သာသနာတော်ကြီးရာအကံကြီးကျိုးကျသွားသလိုဖြစ်သွားချတယ်အဲ့ဒါတွေဟိုဒီမြတ်စွာဘုရားရှင်ကဒီနေရာမှာရှင်သာတို့ရှင်သမီးတို့အခုရှင်သာရိပုတ္တရာရှင်မောကလံနှစ်ပါးသာပျောက်ဆုံးသွားပြီမဟုတ်ဘူးမြတ်မကြလေးငါဘုရားလေဒီနည်းကစပြီးမြတ်မကြပြိဋိဘာဆံတော့မယ်နော်အာလုံသင်္ခါရမှန်တယ်များတွေကဘာဖြစ်လဲမြဲမြံခြင်းမရှိဘူးခန္ဓာရတုတိုင်းကနောက်ဆုံးမှတိကြီးတရားသာအဆုံးရှိတယ်နားလည်ပြီနော်ရှင်ချင်းဒီခဏဖြစ်ပြီးတော့တိကြီးနာထာဝရဖြစ်တယ်ခဏခဏသာလျှင်တွေ့ဆုံညပြီးတော့တိကြီးတရားတွေကကျင်းမာများသာဖြစ်ခဲ့ပြီးပြီဒီချိန်ဒီကငါဘုရားတို့တွေ့ဆုံညချင်းဒီနောက်ဆုံးချိန်သာဖြစ်တယ်သင်တို့ဒီလည်းပဲမမိမလျော့တော့ဒီဘုရားဖြင့်ဒီထံကြမမိကြနိုင်လို့မမှားဘူးလားမှန်ပါတယ်ဗျာတို့ဒီသူသွားဒီနေ့ဘုန်းကြီးတို့ဒကာရမတွေမြတ်စွာဘုရားရှင်ရှင်သာရိပုတ္တရာအကြောင်းကြီးခံလို့တော်လည်းကောင်းရှင်သာရိပုတ္တရာရင်သူ့ရဲ့တပည့်ဒကာရမတွေကိုကျိန်မာများစွာဩဝါဒမြောင်များစွာပေးပြီးတကယ်တို့ဒီနေ့ကမ္မထံကလုံငန်းဝိညာဉ်ကုန်သောဘုန်းတော်ယန္တကယံမေတော်ဤသာနာမိခင်ကြီးနဲ့တကွာအားလုံးယန္တကယံယံမများယန္တကယံမများကဲတို့ဒကာရမအများတို့ဒီလည်းပဲဤကဲတို့သောတရားစခန်းမှာဆင်နွှဲပြီးတော့သာသနာ့ကုသိုလ်မူဆောင်ရတဲ့ကုသိုလ်တွေသာနာပြေတုံကဏီမှာမိမိတို့ဇွန်တာတက်နိုင်တဲ့ဖက်ကစွာရှိသလားဥဒ္ဒချက်သဲတဲ့ပိုင်းသုသလိုထောက်ပံ့ရသောဒါနကုသိုလ်ကောင်းမှုတွေစောင့်ထင်ရတဲ့သီလကုသိုလ်ကောင်းမှုတွေကြင်ကြံပွားများအားထုတ်ရသောဘာဝနာကုသိုလ်ကောင်းမှုတွေဤကုသိုလ်ကောင်းမှုတွေရတော့ကိုမေးရမလားမမေးနဲ့လားမမေးပါနဲ့အမဲထာဝရမေးလျက်ပေါ်စားပြီးတော့မနေကြပါကုန်လင်နားလေပြီနော်ဘယ်ချိန်ဒီမမေ့ရမှာလဲလို့မင်းရင်တေဂာနီကာလတန်အောင်ဒီတရားတွေကိုမမေ့ပါနဲ့နားလေပြီနော်ဘာဖြစ်လို့လဲလို့မေးလို့ရှိရင်တရားဆိုတာဟာသာဝရပွားများသွားရမှာပါခဏလေးမှတ်ရမှာလားအမြဲတမ်းမှတ်ရမှာလားအမြဲတမ်းမှတ်ပါဒီစကုံးရဲ့မှာတရားတွေမှတ်ရမှာလားအမြဲတမ်းမှတ်သွားရမှာလားအမြဲတမ်းမှတ်ခဏခဏခဏအခုလိုအချိန်လေးရတဲ့အခါမှာရတဲ့၅မိနစ်ရ၅မိနစ်မှ၁မိနစ်ရ၁မိနစ်မှသွားသွားလာလာပဲသွားသွားပဲလာလာရတဲ့အချိန်လေးမှမှတ်နားလည်ပြီနော်နေစဉ်အားထုတ်ကြပါဘယ်ချိန်မှာတော့နေစဉ်အားထုတ်ပါနေစဉ်မဟုတ်ဘူးနော်နေစဉ်အားထုတ်ပါဘ
အဲသွားသွားသမင်းချိတ်နဲ့နေရာမှာသမင်းချိတ်နဲ့နေရာရောက်လေနေရာလေးမှာအမှုရာနဲ့ပြုလုပ်တဲ့အမှုရာထဲမှာလမ်းနဲ့ကိုင်နာလေးဒီသားလေးတခုတည်းအတန်းလေးတခါတည်းအတန်းလေးခုတ်ခနဲ့ခုတ်နဲ့တခုတ်ခုတ်နဲ့အတန်းလေးကြီးကြိုင်ကြတဲ့အတန်းလေးကြာပြီးပြည့်သွားတာလေးတရားမှတ်အဲဒါလို့ခဏခဏဆိုသလိုတတိတိထားပြီးတော့ပြုလုပ်ကြမယ်ဆိုရင်တရှိချီမှာပါရနိုင်တယ်တရားရသွားမှာပါလူကြီးများတဏ္ဍာလေးမှာအရှိကဖောင်ဒေးရှင်းလေးတွေပြည့်စုံလို့တော့သွားပါပြီနားလည်ပြီနော်အရှိကိုသွားလေးဒီအလွန်အားရစရာလေးဒီရှိပါခဲ့ပါလေအဲ့တော့ဒီကုသိုလ်သွားလေးဒီကိုတဆင့်သိမ့်ပါလို့ရမယ်ပါများရမယ်အားထုတ်ရမယ်နားလည်ပြီနော်နောက်တော့အကြောင်းအရောသာပြန်လည်ပြီးတွေးခြင်းလည်းတွေးမယ်မတွေးခြင်းလည်းမတွေးဘူးဟုတ်တယ်လားတွေးတာမတွေးတာဗာဒနာမှမိသားနဲ့ဘာလို့မမေးဘူးလို့ရတယ်တရားတွေမမေးဘူးလို့လေဘုန်းကြီးကဗန်နီးရဟောခဲ့ပြီးပြီဆယ်ရပါပြီ။အင်းကိုရင်လာမဆယ်ရသေးမှဟောခဲ့ပြီးပြီးပြောခဲ့ပြီးပြီးမှာခဲ့ပြီးပြီးချိန်ပါများစွာဒီနေ့ကိုဘယ်နှချိန်ဟောခဲ့လဲ3ချိန်3ချိန်ဟောခဲ့တယ်ဒီရက်ထဲမှာလည်းပဲနိုင်ရင်တိုင်းနိုင်ရင်တိုင်းမှာမှတ်တိုင်းမှာတရားမှတ်တိုင်းမှာတတော်တော်ပြောခဲ့ပြီးပြီးကျင်မာကြီးတကောင်ဒီသူ့ရဲ့စကလေးတွေကိုရစားရက်ကြီးပြီးတကယ်တော့ရောက်ရင်ညာရဲ့နှုတ်ပခန်းထဲမှာမိမိရဲ့နှလုံးသားထဲမှာဓမ္မအာသီလေးတွေပေးခဲ့ပြီးပါပြီအိမ်မကြီးကဗရဏမထားပဲနဲ့ဒကာရမိုက်သာနာနဲ့မှတရားအသည့်ကိုရားစီလို့တဲ့စိတ်ကလေးတစ်ခုဖြင့်ဘုန်းကြီးတို့ပင်မခံပြီးဟောခဲ့ပြီးပြောခဲ့ပြီးဆုံးမခဲ့ပြီးဒီတရားတွေကိုမမေ့ကြပါနဲ့မေ့လို့ဖြစ်ပါမလားဖြစ်ပါအဲ့ဒီမမေ့လို့တော့သတိတရားရှိတဲ့ပုဂ္ဂိုလ်ကြီးကောင်းကျိုးဖြစ်မှာလားဆိုးကျိုးဖြစ်မှာလားကောင်းကျိုးဖြစ်မှာအေးမြတ်စွာဘုရားရှင်ဒီနောက်ဆုံးပရိနိဗ္ဗာန်စံဃာကြီးတိုင်တိုင်မေးလို့ခိုင်းကြလားမမေးနဲ့ခိုင်းကြလားမမေးဘူးအပမာတိနာသဗ္ဗတိတာမမာဘူးလားမာပါဘူးပါလို့မာတယ်လေဘာဖြစ်လို့မာတယ်လဲဒကာရမတွေမေတ္တာလွန်လို့ဘာဖြစ်လွန်လို့မေတ္တာလွန်လို့မိမိအောင်မှနေလွန်လို့ဟုတ်တယ်လားတော့ရမိမိအောင်ရောက်ရင်ပြောက်သွားမှာပဲဒါလေးဘာပြောဖို့တယ်မြတ်စွာဘုရားဘာပြောလဲဒီမှာများစွာမှာခဲ့ပေးပါလေအဲ့တော့ဘုရားရှင်ကြီးမှားခဲ့တဲ့စကလုံးလေးတွေကိုဘုန်းကြီးတို့ဒကာရမများကောမေ့လို့ရပါမလားမရပါဘူးခုလေမမေ့ပါနဲ့နောက်လေမမေ့ပါနဲ့ဘယ်ရှိသည့်မမေ့နဲ့ဒီကံဤကာလနဲ့ဩဆရာမင်းခဲ့တဲ့တရားလေးဒီလိုပါလားဝိညာဉ်ကမ္မဋ္ဌာန်းဤဝိညာဉ်ဤမကောင်းတာဖြစ်လာလို့ရှိရင်ဝိညာဉ်ကမ္မဋ္ဌာန်းဤပြန်အောင်မေ့ဩခန္ဓာကိုယ်တည်းကဒီလိုဖြစ်နေပြီကိုဩအင်းဒီဒီဘုရားသူကျွဲသည်ဒုက္ခဝိညာဉ်ဖြစ်တဲ့ခါမှခန္ဓာကိုယ်တည်းကဦးရသေးတို့တန်ကောင်းကြီးနဲ့ဆွဲထုတ်ပြီးတကလားခံစားရတယ်လို့ဦးကောင်းကြီးကိုတန်ပတ်ကြီးနဲ့ဒေပတ်ကြီးနဲ့အတင်းဆွဲပြီးတကလားခေါင်းကြီးတကုန်းတော့ပေါက်ထွက်မဲ့ပုံကခံစားရတယ်လို့အဲလိုခံစားရလို့ရှိရင်ဖြင့်ပါလိမှတ်ရမယ်ဝေဒနာကမ္မထာနားလည်ပြီနော်အဲ့ဒီဝေဒနာခွာ၍အနိစ္စမြင်အောင်ဝေဒနာခွာ၍ဒုက္ခမြင်အောင်ဝေဒနာခွာ၍အနတ္တဉာဏ်ကိန်းအောင်အားထုတ်မယ်ဆိုရင်ခန္ဓာငါးပါးကိုဗာဒိသာမြင်မယ်ဒုက္ခသစ္စာလို့မြင်မှာဗာဒိသာကိုပဲလာမယ်ဝိရိယသစ္စာပဲဗာဒိသာနဲ့ပွားလို့ဒုက္ခသစ္စာနဲ့ဗာဒိသာဆိုင်မယ်ဝိရိယသစ္စာအေးဒါကြောင့်မို့လို့ဒကာရမိုက်တရားဆိုတာကိုယ်တော့လက်ကိုစစတင်းမှာကိန်းတာကိန်းတာပါတယ်ဘုရားရှင်လက်ထက်ကဆိုရင်ရတော်များဟာဟောတခြင်းတခါတရားနာပြည့်တဲ့ကံတော်တဲ့ဝင်ရောဒီတရားတွေမှတ်သွားတာယဟန္တာဖြစ်ပြီးမှပြန်လာကြမထနောအများကြီးလားတစ်ချိန်တစ်ခါလားဒီဩဝါဒဘုရားဌာနကမ္မထံတောင်းတယ်မြတ်စွာဘုရားတပည့်တော်ကမ္မထံပေးတော်မူပါမြတ်စွာဘုရားကမ္မထံပေးပြီရှိတော်တပည့်တော်သည်နိဗ္ဗာန်ကိုဆင်တော်သောစိတ်ရှိသည့်ဖြင့်ချမ်းသာစွာဖြင့်ကမ္မထံတရားနဲ့ပြင်းပြင်းထန်ထန်အားထုတ်ပါမယ်ဗျာဟောအဲ့ဒါလို့ဘုရားရှင်ဌာနတော်ဘာမှတရားတွေယူဆောင်ပြီးအားထုတ်ကြတာအရိယာတွေဖြစ်ကြဘူးလားဖြစ်ပါရဲ့ခင်ဗျာဖြစ်ရတယ်နော်အဲ့တော့ဘုရားရှင်ဌာနတော်ဘာမှတခြင်းတခါအနေငယ်တော့တရားလေးတွေနာယူပြီးတော့တရားအားထုတ်တာတော့မှတရားရလို့ရှိရင်တို့တခါရမှာတခြင်းတခါဟုတ်သေးရဲ့မကောင်းပါဘူးခင်ဗျာတရားဘယ်နှခြင်းတရားနာရတနည်းသုံးခြင်းဆိုရင်28ခုလီ28ခုနဲ့28နာရီတရားနာရတရားဓမ္မလားခဏခဏဆရာတရားစကားတွေကြားကြားနေရတာနော်အဲ့ဒီတရားတွေဟာဘုန်းတော်ဒီဃာရမကြီးပြတဘောအတွက်တသံမြာတွက်လားတသံတရားလုံးအတွက်မှတ်သားဖို့အတွက်ဘုန်းကြီးတို့ဟောခဲ့ပြီးပါပြီဒါလေးတွေကိုဆက်ရပြီးတော့အားထုတ်ကြပါပွားများကြပါနှလုံးသွင်းကြပါဘာဒီကိုစောင့်ရှောက်ရမလဲမင်းကြီးကိုမူရာတွေကိုမြတ်စွာဘုရားက
ဘေကဝေယံတော်မြတ်ဥရှင်သားတော်ဘေကဝေရှင်သားရှင်သမီးတို့ဤတတ္တအရှင်သတ္တဝါတို့သည်ကာယနာကိုဖြင့်သုံးစေတံကောင်းသောခြင်းကိုသရတိရှင်သောဤတံတို့သောတရားမှန်မြတ်ကိုမာဝါဒတမမိကြပါကုန်လေဝါစာယနှုတ်ဖြင့်သုံးစေတံကောင်းသောခြင်းကိုသရတိရှင်သောဤတံတို့သောမှန်မြတ်တို့ကိုမာဝါဒတမမိကြပါကုန်လေမနသာမနောဝိညာဉ်စိတ်ဖြင့်သုံးစေတံကောင်းသောခြင်းကိုသရတိရှင်သောဤတံတို့သောမှန်မြတ်တို့ကိုမာပမတတမမိကြပါကုန်လေရှင်သားတို့ရှင်သမီးတို့တင်တို့တန်ရတဲ့မှာကာယကံကုသိုလ်တွေဝစီကံကုသိုလ်တွေမနောကံကုသိုလ်မမိကြပါရင်နဲ့ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်တွေအမင်းမပြတ်တိုးပါမိတယ်ဟာအဲ့ဒီကာယကံဝစီကံမနောကံကုသိုလ်တရားတို့သည်သောတပတ္တိမညာဘုံညာတရကမညာဘုံညာအနာကမညာဘုံညာအရဟတမညာဘုံညာကိုရောက်အောင်ဖြည့်ကြီးတို့ပြုအောင်အားထုတ်ကြလို့မမှားဘူးလားမှန်ပါဗျာဘေကဝေရတော်ကဥရှင်သားတော်ဘေကဝေရှင်သားရှင်သမီးတို့ဒုံမေသင်ရှင်သားရှင်သမီးတို့ဒီကာယနာကိုဖြင့်ဒုစရတံမကောင်းသောခြင်းကိုပါရတပယ်ဆုံးကြကုန်လောတာလိုသဘောကိုမာမွားတတ်မမိကြပါလေကုန်နှင့်ဝါစာယနှုတ်ဖြင့်ဒုစရတံကောင်းသောခြင်းကိုပါရတပယ်ဆုံးကြကုန်လောတာလိုသဘောမှန်သည်များကိုမာမွားတတ်မမိကြပါကုန်နှင့်မနသာမနောဝိညာဉ်စိတ်ဖြင့်ဒုစရတံမကောင်းသောခြင်းကိုပါရတပယ်ဆုံးကြကုန်လောတာလိုသဘောမှန်သည်များတို့မာမွားတတ်မမိကြပါကုန်လင်သစ္စာဖျားချင်းကဒီလိုတဏ္ဍထဲမှာကာယကံနဲ့ပတ်သက်တော့မကောင်းတော့ဒုစရိုက်အလုပ်တွေကိုမလုပ်ကြလိမ့်နဲ့ဝစီကံနဲ့ပတ်သက်တော့ဒုစရိုက်အလုပ်တွေကိုမလုပ်ကြလိမ့်နဲ့မနောကံနဲ့ပတ်သက်တော့ဒုစရိုက်အလုပ်တွေမဖြစ်ကြလိမ့်နဲ့ဒီတရားတွေကိုမမေ့နိုင်နဲ့မမှားဘူးလားမှန်ပါပါဘုရားဒါအပမာဒတုတ်တံထဲမှာမက်ဆောင်ပြန်ကြီးမားများစွာဟောပြီးထားတယ်အဲတော့ကာယကံဒုစရိုက်ဝစီကံဒုစရိုက်မနောကံဒုစရိုက်ဆိုတဲ့ကုသိုလ်တရားတွေတို့ပေါ့အောင်ကြိုးစားသလိုကာယကံဒုစရိုက်ဝစီကံဒုစရိုက်မနောကံဒုစရိုက်တရားတွေကိုဝေဝေကချောင်ချားကြပါ။ဘာကြောင့်လဲဆိုတော့ဘုလိုတရားဓမ္မကြီးကတိုင်းတစ်ပတ်မှလာနေချားရတယ်။သူတစ်ပတ်နိုင်ငံမှာလာနေပြီးနေတဲ့ခါကာလမှာစရိုက်ရှင်နဲ့မတူနေရာတိုင်းကလည်းမတူဥစုရာသီကလည်းမတူအဲ့တော့မတူတဲ့နေရာဒီမှာလာပြီးနေတဲ့ခါရံအရင်အတိုင်းမှာမရှိဘူးလို့ရတယ်။တတိခါရှိဘူးလို့ရတယ်။အေးတတိရှိသူတိုင်းဟာချမ်းသာမယ်။တတိမရှိရင်စီရင်မယ်ဟုတ်တယ်နော်စာရိတ္တမန္တန်ဤတိရင်းရင်ဘဝတဏ္ဍာအတွင်ခက်ခဲပေါင်းမြောင်များစွာတို့ဖြင့်ရည်ဆိုင်ရတတ်တယ်ဒါကြောင့်မလို့စာရိတ္တမန္တန်မရင်ရင်စေဖို့အတွက်အမြဲတမ်းထိုင်ခတ်နိုင်အောင်လည်းပဲကာယကဝစီကမနောကံကိုစောင့်ဆောင်နေကြပါစေလို့မေတ္တာပို့၍ကဲတဲ့အိုရှိသက်စွာဘုရားမိတ်တော်မူခဲ့သောကာထာဖြင့်အဆုံးသတ်ပါမယ်အန္တဒာနိမိကဝေအမန္တေယမိဘောဝေယဓမ္မသင်္ကာရအပ္ပမဒေနသံပါတိထဘိကဝေသန္တရာမိလာမိကိုမျောတွေးကြောင်းညာချင်သာချေသမိအပေါင်းတို့အန္တကနာအသက်နှလုံးကိုဆွေးလို့သုံးလိုက်ကြအောင်နှလုံးကြည်သာမှတ်သားလိုက်ကြစမ်းပါဓာနိဤဓာနိပြီးတော့အမတ္တဇာဝိတွမိခုလိုကာကနာသမယ၌ဘောတုံမကံသိချစ်တာချင်းပေါင်းသူရာကောင်းတို့ကိုအမန္တယာမိငါဘယနောက်ဆုံးစကားဤတကောင်ပြောမယ်နားထောင်ကြစမ်းပါသင်္ခါရကာသိဥဟာကြောင့်လေးဖျားတို့ဖြစ်လာရာညသင်္ခါရတရားတို့သည်သင်္ခါရကာသိဥဟာကြောင့်လေးဖျားတို့ဖြစ်လာရာညယုံနံဓမ္မသင်္ခါရတရားတို့သည်ခယဓမ္မံကန္နတပင်မြတ်ကဲ့သို့တနည်းလျင်ရင်းရင်ကြိုကွဲပစ္စည်းခြင်းသဘောကိုရောက်ကြရပါလိမ့်မယ်ခယဓမ္မံဖြစ်ပေါ်လာသည်မြတ်သောခန္ဓာရှင်တို့သည်ပစ္စည်းခြင်းသဘောတရားကိုတနည်းလျင်ရောက်ကြရပါလိမ့်မယ်ဓာတ်တို့သဘောမှန်သည်များ၏ကိုအပမာဒီနာမမိမလျောမပေါ့မဆလို့ဆိုတော့အပမာဒခေါညာတိတရားဖြင့်သံပါတိတကောင်းစွာမိုက်သွေးနေရကြကုန်ရာတတိသစ္စာဘုရားမင်းကောင်းမှုကသောတရားဒီသနာတော်မြတ်တို့ကိုမမိသောစိတ်ဆွမ်းအားတို့ဖြင့်လက်ကံချကကောင်းကျိုးဒီအမြဲတမ်းဖြစ်ထွန်းကြပါစေလို့အားလုံးဒကာရမအများပေါင်းတို့မေတ္တာထပ်ပို့ပါမယ်ဒါနာရတုတတ္တယံသီလရကံတုသဗ္ဗတံဘာဝနာပိရတဝန္တုတတံတုဘဝသကရာဘဝနာပထမအခြင်းမြောက်တေချာရဇကံဝင်းဝဲစင်နွဲကြညောင်းတရားမအပေါင်းတို့ဒုမေသီလရမဘောင်သူရာကောတို့သည်တတ္တယကံကံအကျိုးမြတ်လို့ယုံကြည်သရာတရားကိုယ်စီဖြင့်ဒါနံပိလူဇာက
မညာဘုံညာနိဗ္ဗာန်ကိုရောက်ရှိနိုင်သောကာယဒါနဝစီဒါနမနောဒါနဝတ္ထုဒါနစသီသောကုသိုလ်ဒါနမန္တမြတ်တွေကိုတရံတူမဘောနိဗ္ဗာန်ဤတံတောင်းတပြီးကောင်းစွာမှန်သည်သာသနာပြုနိုင်ကြပါစေဝန္တိသီလံဒါနမတိရှိသောရှိလျက်၅ပါးအပြင်ဇလိအထင်ကြီးနဝင်ကြီးဟုဆယ်လီသောတွေကိုကြည့်လို့စွာသောသီလများတို့ကိုလည်းပဲသဗ္ဗဒါနိနိညာညာခတိသောကာလတို့၌သဗ္ဗဒါနိနိညာညာခတိသောကာလတို့၌ရက္ခတုကောင်းစွာမှန်သည်စောင့်ရှောက်နိုင်ကြပါစေဝန္တိဘာဝနာဗိရတံဒါနသီလသီလမတိရှိသောရှိလျက်သမထဘာဝနာဝိပဿနာဘာဝနာလို့ဆိုသောဘာဝနာနှစ်ပါးတို့ဖြင့်ရှင်လံမွေလျော်ပျော်ကြီးပျော်နေကြကုန်သည်ဝန္တုဖြစ်ကြပါစေဝန္တိဘဝတာကရံကာမရူပအရူပဟုဘဝပင်လည်းရည်ရည်ငယ်ကြီးကိုလည်းပဲတရံတူမကင်ရှိတွေ့သိဖို့လင်းဖြင့်မသွေမတော့ကန်းတို့ရအောင်နိဗ္ဗာန်တောင်ကန်းတို့ရအောင်ကောင်းစွာမသွေကုခနိုင်ကြပါစေကုန်သတည်း Thank you.